ားလုံးမင်္ဂလာပါကျွန်တော်တို့ရက်တရားလေးတစ်ခုပြောပါမယ်အာကျွန်တော်တို့ကံကောင်းနေဖို့အတွက်နဲ့စမ်းပွင့်လက်ပွင့်နေဖို့အတွက်ရက်တရားဖြစ်ပါတယ်အငွေဝင်ရက်တရားရယ်လို့တော့မဟုတ်ဘူးဗျာဒါပေမဲ့သူကကံကောင်းနေတဲ့အရာမျိုးကံအထောက်ပံ့ပေးတဲ့အရာမျိုးဖြစ်တဲ့အတွက်အကံညံ့နေတဲ့သူတွေတို့မဟုတ်ကိုယ့်ကိုအဲ့လိုကံမကောင်းဘူးလို့ခံစားနေရတဲ့မိတ်ဆွေတော်တော်များများရက်တရားလေးစပြီးတော့မှလုပ်လို့ရပါတယ်ဆိုတော့ရက်တရားလေးစလုပ်ဖို့အတွက်ဆိုလို့ရှင်ရင်ကျွန်တော်တဲလေးအနည်းငယ်လိုအပ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဒီဗီဒီယိုက caption အတိုင်းပဲတဲရတရားဖြစ်တဲ့အတွက်တဲလေးအနည်းငယ်လိုအပ်ပါတယ်တဲလေးနဲ့ကျွန်တော်တို့ရတရားချင်ရမှာဖြစ်ပါတယ်တဲလေးနဲ့ဆိုတာကဒီတဲကိုပြောရအောင်နော်တဲနဲ့ရတရားချင်ရမှာဖြစ်ပါတယ်ဆိုတော့တဲလေးအနည်းငယ်လိုအပ်တယ်ပြီးတော့ဒီဇစ်အိတ်လေးတိတ်လိုအပ်တယ်ပေါ့နော်ဇစ်အိတ်မဟုတ်ဘဲနဲ့ဒီ plastic အိတ်အကြည့်လေးဖြစ်မယ်ဆိုလို့ရှိရင်လည်းရတယ်ဗျာဆိုလိုချင်တာဒီတဲလေးအနည်းငယ်ပေါ့နော်ကျွန်တော်ထည့်ထားတဲ့တဲလေးကိုတွေ့လာသူကညတော်တော်လေးကိုညှိစိညက်ဆက်ဖြစ်နေတဲ့တဲလေးဟိုလိုတဲရဗျာတည်မလားဟိုရိုးရိုးတန်တန်တဲဆိုလို့ရှိရင်တဲကဘလို့ရှင်းပြမလို့မသိဘူးတဲတွေကြီးပဲထန်ဆိုတော့ကျွန်တော်ရိုးရှင်းရှင်းတဲလေးဒီဘာစကားအသုံးလုံးဘလို့တော့မှမသိဘူးကျွန်တော်တဲရဗျာတော်တော်များအဲကျွန်တော်ဒီတဲလေးကဘလို့ဖြစ်လဲဆိုတော့တော်တော်လေးကိုညက်စိညက်စိဖြစ်နေတဲ့တဲလေးဖြစ်ရမှာအဲ့ဒီလားတဲဟိုမှာဗျာဟိုအစီကြီးတာကြီးမဟုတ်ဘူးဗျာတဲမလားတဲတဲလေးပေါ့နည်းနည်းမြင်တာထင်တာရှိမလားမသိဘူးကျွန်တော်ဟိုညနေကလည်း video တင်ထားပါတယ်အဲ့လိုမျိုးတဲလေးတစ်ခုဖြစ်ဖို့လိုအပ်တယ်တဲလေးနည်းနည်းလေးရဖို့လိုအပ်တယ်တဲရှိတယ်မဟုတ်ဘူးအဲ့လိုတဲပြောတာမဟုတ်ဘူးဒီလိုဒီတဲကိုပြောတာဒီတဲကိုပြောတာဆိုတော့တဲလေးနည်းနည်းလိုအပ်တယ်ဆိုတော့တဲလေးရပြီဆိုတာနဲ့မဟုတ်သေးဘူးရရရတဲလေးနည်းနည်းရပြီဆိုတာနဲ့ကျွန်တော်ကအိတ်လေးတွေကိုထည့်တဲနုလို့ခေါ်တာဟုတ်တယ်ဟုတ်တယ် sorry ခုမှတွေ့တဲနုနုလေးပေါ့နော်တဲနုနုလေးဆိုတာသိလားအဲ့လိုမိုးရွာတဲ့အခါမျိုးမှာအဲမိုးရွာတဲ့အခါမျိုးမှာအဲကျွန်တော်တို့အဲ့လိုတချို့တော့အဲ့လိုမျိုးပုံမှာတော့မရှိလောက်ဘူးဗျာကျွန်တော်နယ်ဘက်တွေပေါ့နော်နယ်ဘက်တွေမှာဆိုလို့ရှိရင်အဲ့လိုမိုးရွာသွားတဲ့အခါမှာအဲ့မြေကြီးလေးတွေပေါ်မှာအဲ့လိုတဲအပွင့်လေးတွေပေါ့နော်တဲလေးတွေကအဲ့လိုကင်လို့ရမ်းကောင်းတယ်အဲ့လိုမျိုးတဲမျိုးလိုချင်တာအဲဆိုတော့အဲ့လိုမျိုးတဲနုနုလေးတွေတဲမှုန်မှုန်လေးတွေအဲ့လိုလေးတွေရဖို့လိုပါတယ်ဆိုတော့အဲ့လိုတဲကအနုလို့ခေါ်မယ်နော်အနုအခုမှပဲတဲနုနုအဲတဲအနုခေါ်ရတော့တယ်ဒါမှမဟုတ်ဆိုတဲလေးတွေထက်နေမှာတဲအပွင့်ကြီးတာနဲ့အပွင့်သေးတာနဲ့ပေါ့နော်ဆိုတော့အပွင့်သေးတာကိုလိုပါတယ်ဆိုတော့တဲလေးကအဲ့လိုတဲအနုနုလေးတွေလောက်ပါတယ်ဆိုတော့တဲလေးတွေရပြီဆိုရင်စကားပြောရတယ်ထောက်လိုက်တာတဲလေးတွေရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဇစ်အိတ်လေးတွေကိုအဲ့တဲလေးတွေကိုထည့်ပါခင်ဗျအဲနယ်ဘက်ကကျွန်တော်အဲ့လိုမြစ်တွေပိုင်းနဲ့နီးတဲ့သူတွေရှိမယ်ဆိုလို့ရှိရင်အဲ့မြစ်တွေရဲ့အဲ့လိုတောင်ပြင်ဘေးမှာအဲရှိနေတဲ့အဲ့လိုတဲလေးတွေကိုသွားပြီးမှယူမယ်ဆိုလို့ရှိရင်ရတယ်ဆိုတော့အဲ့လိုဟိုမြစ်တွေချောင်းနေနဲ့နီးရဆိုလို့ရှိရင်တော့အဲ့လိုအနီးနားမှာရှိတဲ့အဲ့လိုတဲနုနုလေးတွေကိုရှာပါနောက်တစ်ခုကကျွန်တော်မြို့ပေါ်ပေါ့မြို့ပေါ်ဆိုဒီညံကုန်းတို့မန်းလေးတို့အဲ့လိုမြို့ပေါ်မှာဆိုလို့ရှိရင်ကြတော့တဲလေးနည်းနည်းရှာရတာခက်တယ်ဆိုလို့ရှိရင်အဲ့လိုအိမ်ဆောင်နေတဲ့ဇီတို့ဘာတို့ကအဲ့လိုမျိုးတွေဇီရနေပြီးတော့မှဟိုတဲလေးကိုနည်းနည်းလေးတွားပြီးမှယူလိုက်ပါဟိုကျွန်တော်ဟိုမြင်မို့လားမသိဘူးဗျာအဲ့လိုမိုးရွာလို့ရှိရင်တဲလေးတွေအဲ့လိုဟိုတဲလေးတွေကြီးပဲထက်နေကြိုင်လို့ကောင်းတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးထိရလို့ဒီကောင်းတယ်ပေါ့နော်အဲ့လိုပုံစံမျိုးပါဆိုတော့ဟိုတဲနုနုလေးတွေရပြီဆိုတာနဲ့ကျွန်တော်ဒီအိမ်လေးတွေမှထည့်ပါအိမ်လေးကကျွန်တော်အကြည်လေးတွေဖြစ်ရမယ်ပေါ့နော်အကြည်လေးတွေဖြစ်ရမယ်သမီးတဲ့ကနုပါလေမဟုတ်ဘူးလေကွာငါရေရပြောနေရလေတဲနုနုလေးတွေလိုအပ်တယ်ပေါ့နော်တဲလေးတွေရပြီဆိုတာနဲ့ plastic 8အကြည်တွေကိုထည့်ပါအကြည်လေးထည့်ပါထည့်ပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒါလေးကိုအဆောင်ပြစ်ဆောင်ထားမှဖြစ်ပါလေအဆောင်ပြစ်ဆောင်ထားမှဆိုတာကအဲ့လိုကိုယ့်ရဲ့ပတ်စံအိမ်ထဲမှာလေးဆောင်ထားမှဆိုရတယ်အဲ့လိုကိုယ်နဲ့အနီးတလင်ရှိနေတဲ့အနေအားမျိုးမှာအဆောင်ပြစ်ဆောင်ထားမှဆိုလို့ရှိရင်ရတယ်အဲ့သူကဒီတဲနုနုလေးတွေကတဲဆိုတာကသူကဘာလဲဆိုတော့တောက်ကြံနေမြားတောက်ကြံနေဆိုတာသူကမေတ္တာနဲ့ပတ်သက်တာအဲ့ဒါဆိုတော့သူကမေတ္တာနဲ့ပတ်သက်တာဖြစ်တဲ့အတွက်ကြောင့်မေတ္တာရင်းနဲ့ဆက်ဆက်တဲ့နန်တစ်ခုဖြစ်တဲ့အတွက်မေတ္တာရင်းနဲ့ပတ်သက်ရင်ကောင်းမွန်နေဆိုတဲ့အနေအထားမှာအဲ့သူကလူချစ်လူခင်ပေါ်တယ်အပြင်သူကဟိုကန်ချင်နေအဖြစ်ဆိုသူကနည်းနည်းလေးကောင်းတယ်အထောက်ပံ့နေတယ်ရတယ်အဲ့လိုသဘောတရားရှိတာပေါ့ဟိုငွေဝင်စီမဲ့ရတရားမျိုးရဲ့လို့တော့မဟုတ်ဘူးဗျာနည်းနည်းလေးအဲ့လိုကန်အထောက်ပံ့ရတဲ့သဘောတရားလိုမျိုးဖြစ်တဲ့အတွက်အဲ့လိုကိုယ့်ကိုကန်မကောင်းမှုလို့ခံစားနေရတဲ့သူတွေအဲ့လိုမေတ္တာရင်းကံကညံ့နေလို့ပါဆရာကြီးဆိုတဲ့သူတွေကတော့အဲ့လိုရတရားပို့ပြီးတော့မှလုပ်လို့ရတယ်ဒီဟာလေးကိုလုပ်မယ်ဆိုတော့ပို့ပြီးတော့မှအဲ့လိုအဆင်ပြေနိုင်ကြီးများပါတယ်အဲ့လိုဆိုတော့တဲလေးနည်းနည်းလေးရှာပါတဲလေးကိုအိတ်လေးထဲမှာထည့်ပါပြီးရင်ကိုယ့်ရဲ့ပတ်စံအိတ်ထဲမှာထည့်ပြီးမှအဆောင်ဖြစ်ဆောင်ထားအရင်ကြကြရင်မလို့ဗျာအနည်းဆုံးတစ်ဖက်အများဆုံးတစ်လလောက်ပဲအဆောင်ဖြစ်ဆောင်တာအဲ့လိုနည်းနည်းလေးတီးတတာလေးပေါ့အဆင်ပြေလာမျိုးလေးတွေဖြစ်လာလိမ့်မယ်ကျွန်တော်ကိုယ်တိုင်လည်းစမ်းတတ်နေတာတော့တော်တော်ကြာပြီကျွန်တော်ရဲ့ live တွေကို
ยังไงอะจีบูเรตุเรศวิ่งจนเราดีเยี่ยมเลยแท้แท้บีโดมาพยองดิชีโฮยังไงอะดีเยี่ยมเลยพยองบูเดแต่ไม่แม้จนเราว่าโอ้สันต์แต่หนีเสียพี่เดียวจังโอ้จนเราไปดูจนเราตีเล่นช้ามาพยายามเดียวถ้าไม่จนเราคุ้มใจมาแล้วถ้าลิกาสันต์แต่ลูกสิบีตัวเอาไม่ตัวเลยพี่เดียวจังจนเราติดชาลีพี่บีโดมาเชื่อพี่อะไรพี่เดียวไล่บีโดมาเลิกขายเนี่ยที่ตัวบริยาลีเวสโรดีเยี่ยมเลยก็เตะเยี่ยมเลยคบาร์เลยสโรเตะบุญลีดีบ้าเตะลีดีอะนุ่นลีดีพี่อะบ้าไหมเตะก็ลูกยังยี่บริวารเนี่ยโอ้จริงๆเตะจริงๆพี่ผมไม่รู้ป่ะเนาะอะไรพวกนั้นอยู่บ้าสโรเตะลีตีลีใหญ่พลาสติกนี่มาเทงปีสองพี่สองดาวบักขมิ้นดาวสูรุษิยาบาร์เองตัวต้องยานเนี่ยสุดตัวปีนั่งจูรุขอยปีนั่งจูสุดละก็อารมณ์ยี่ได้เนี่ยปัตตานีจูสุดตัวสามปุ่นเนี่ยเล็บปุ่นเนี่ยแกงเกาเนี่ยอารมณ์ตัวบริยาสุดแกงเนี่ยเนี่ยตัวเรื่องลุยาเลยอารมณ์ยี่ได้เนี่ยปัตตานีแกมาเกาเนี่ยบูรุจังหวะก็มวยกันเลยอารมณ์ยี่ได้แกมาเกาหน้าสุดตัวที่ก็ปุ่นมันลุยยาเลยปะเนาะอารมณ์ตัวบริยาพี่บาร์เองขมิ้นเชียร์ยาลิปยันลุจีบาเฮียนยูชิมาเลยกูบาร์เองจันนารุอารมณ์มวยมวยวินเทียเชียร์ยาเราไม่หอบบุญยาเต็มละท้าแกท้องมันปีเดียหามอยู่แกงก้องสิเดียยามอยู่พี่เดียด้วยจ้าแกงก้องสิเดียบ่เนาะอารมณ์ตัวพยายามพิบาร์เลยขมิ้นโอเคสรุปเตะยังยาเบียวบุตรกูเตะลีดีตัวโรลีมีอาพี่จอมมาเตะลีดีเดียตัวโรลีส่งตัวอะไรบ่เนาะสรุปเตะหนูดีกว่าเจนี่โอเคสรุปยังยาลีจ้าจ้าจียาลีเลือกจีบ้าบ่เนาะถ้าลีแซนเลือกจีบ้าบ่เนาะยังไงเราไม่เข้าเข้าบ่เบียซีโร่แมนนี่บ่าลงว่าปัศน์ลงว่ามาเบียบ่าวที่ยังยาตัวแซนเลือกจีบ้าแซนจีบ้าจนเอากรงก็เลยแซนตัดถ่านในนี้อยู่จ้าบีในตรงนั้นเราเงินเราตัวชีบีเส้นพี่เนี่ยที่ด้วยจังพี่ตะกูเปลี่ยนเบียวไปละสรุปที่ขาลีแซนตัดถ่านพี่ตาลงว่าเส้นพี่เนี่ยก้าวมาเลยที่ขาลีส่งพี่ส่งท้าจีบ้าปัศน์ไอเทมอว์พี่พี่กูเอ็มเนี่ยรวยเนี่ยรวยเทมอว์พี่พี่บีอาตะคุกคุเรมาจังแต่เลยสุดแล้วมาไฟนี่เรื่องเรื่องเทมอว์บอบีอาเส้นพี่บาร์เลยขมิ้นตัวแกงเข้ามาบีดาสโรบีอาโอ้บลูยามเนี่ยดูที่ยามเนี่ยที่ยามเนี่ยเราตีได้จีบบ่งเนี่ยบ่งเนี่ยเรามาดูทำไมดูที่ยามเนี่ยที่ยามเนี่ยเราเส้นอ่อนพี่เราบีดาบาร์เลยอารมณ์ตัวบริยาบักขมิ้นอาสโรไอเตยยริยาลีสังพิ้งสังท่าจีบาแล้วกูว่ากระทรวงยริยาบักกระทรวงยริยาลีกูอารมณ์ไม่ไล่บีดามาเลือกบีดาด้วยอารมณ์เจ้าตุ้ดเนี่ยกระทรวงยริยามาเลือกว่าดีเลยดูดีชีเมสุเลยที่อ่ะเปล่าเทด้วยมาฉันเอาปีลูกท่าดีเจเนี่ยฉันเอาจนเราก็นับแท้ยารยาตะคู่แทบย้อนยืนเลยบีงูงูที่ได้ยารยาวันนับแท้ยารยาตะคู่จนเราแทบย้อนยืนเลยบีทำไมแม่ทำไมแม่ดีกว่าส่วนยารยาวมันเลวอะที่ได้ดูดีสิไอ้เรื่องจำลุจนเราขนาดเศร้าเลยละบางเรื่องส่วนจนเราว่าโอ้ลูกอเมียนเนี่ยลงมาพี่เดียวจังจนเราอเมียนเศร้าอะไรโอ้อุมาจนเราโอ้มันมีได้ได้ดูดีสิไหมพี่ดูเช่นยังมันมีได้ได้ดูดีพี่ยังยารยาลูกพูดว่าไม่ได้ได้ดูดีลูกดีดีสิเขาสิ่งดีแค่ไหนเนี่ยที่เราจำลุจนเราไอ้ลูกดีเนี่ยเนี่ยเศร้าเลยละบ้าแต่จะหาเนี่ยเราว่าไม่เยียร์ลีดีอะไรลีดีพี่แอมยาวไปไหมคู่อารมณ์ก็สมัยเยียร์ยาวไปฉะนั้นว่าโอ้ในนั้นลีโอ้ลูลีดีลูจะโดนแม่ยาก็สมัยเยียร์ยาเราดามยาวไหมฉะนั้นอเมริกาดีลงตัวนี่ยาปะเนาะอารมณ์ลงตัวอะไรจำชีบาร์เลยโอ้แต่ชุดดูดีเยียร์ยามันเล่าได้ลูกเชียนเดี๋ยวมั้งโอ้เส้นมาปีมาสู้ลูกเยียบยาเยียร์ยาเราพูดด้วยฉะนั้นไต่โดนหน้าบ้าลูกตัวบริยาลีเนาะเส้นพี่ไม่ถือเป็นเส้นบีดาบ้าอารมณ์ฉะนั้นไต่โดนบีดาแต่มองลีดีอะฉะนั้นเราโอ้ยิ่งจะเป็นเนี่ยนี่เราลูกไม่ยาวไปอะอุ้มตุ้มยาเอาเปล่ากว่าตั้งแต่ชิ้นนี้เลยพี่พูดสิว่ามีเด็กชาวนี่เนี่ยนี่เยอะสุดไอ้นี่อะไรนี่มาตัวจูบเนาะอะไรมาสิเนาะสิบปีมาเลยขมิ้นโอเคอาจจะเจ็ดตัวเนาะโอเคป่ะขมิ้น